နားဆင်ကြည့်ရှုသူပရိသတ်အားလုံးမင်္ဂလာပါ။ဒီနေ့မှာတော့အင်းစိန်ကရေမြောင်းအဆက်မှာပေါ်ပွားနေတဲ့အမျိုးသားရုံလောင်းတွေ့ရှိတဲ့အကြောင်းဖော်ပြပေးပါမယ်။ရောင်းရဲဒေသကြီးအင်းစိန်မြို့နယ်ကရေမြောင်းအဆက်မှာတည်ဆုံပေါ်ပွားနေတဲ့အမျိုးသားတယောက်ရဲ့ရုံလောင်းကိုတော့မက်စနာ25ရက်မနက်10မိနစ်40အချိန်လောက်ကတွေ့ရှိခဲ့ရတယ်လို့တွဲလက်လူမှုကွန်ရက်အဖွဲ့စီကသိရပါဗျ။အင်းစိန်မြို့နယ်ဂျိုကုန်းအရှင်ရက်ကွယ်မဟာသုကိတာလမ်းကရေမြောင်းအဆက်မှာအမျိုးသားတယောက်တည်ဆုံပေါ်ပွားနေတာကိုတွေ့ခဲ့တဲ့တာဝန်သိပြည်သူတယောက်ရဲ့ဆက်သွယ်အကူအညီတောင်းခံမှုအရတွဲလက်လူမှုကွန်ရက်အဖွဲ့ကတရားကွန်ရက်ကယ်ဆယ်ပေးခဲ့တာလို့ဆိုပါတယ်။တည်ဆုံတဲ့အမျိုးသားကတော့အသက်55နှစ်အရွယ်ရှိတဲ့ဦးသူရာအောင်ဖြစ်တယ်လို့သိရပါပြီ။ပြင်ပတိုင်ရာမတွေ့ရှိရတဲ့အကြောင်းနဲ့လက်ရှိမှာတော့ဒီရုံလောင်းကိုမိသားစုဝင်တွေနဲ့ချိတ်ဆက်ပြီးတော့အင်းစိန်ပြည်သူစေယုံကြီးရေခွဲရုံစီကိုပို့ဆောင်ပေးခဲ့ကြောင်းသိရပါပါတယ်။ဆက်လက်ပြီးတော့ MNDA ကလောက်ကင်ဗမာတန်းကိုဆက်လက်ဖြတ်စည်းနေကနေထိုင်ခွင့်အကန့်ရှိတဲ့သူတွေကိုပါဖမ်းဆီးပြီးတော့ငွေတောင်းနေတဲ့အကြောင်းဖော်ပြပေးပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းလောက်ကင်မြို့ကဗမာတန်းကိုတော့ MNDA အဖွဲ့ကပြီးခဲ့တဲ့မတ်လ18ရက်နေ့မှာစတင်ဖြတ်စည်းခဲ့ပြီးတဲ့နောက်မနေ့ကမတ်လ26ရက်မှာလည်းဆက်ရန်ရီနဲ့ထပ်မံဖြတ်စည်းနေတယ်လို့သိရပါပါတယ်။ဒီအုပ်ချုပ်ရေးမှူးနယ်မြေအတွင်းနေထိုင်သူတွေအတွက်လုပ်ပေးထားတဲ့နေထိုင်ခွင့်ကပ်ပြားကန်ဆောင်ထားတဲ့သူတွေကိုပါဖမ်းဆီးပြီးတော့ငွေတောင်းခံတာတွေရှိနေတာကြောင့်နေထိုင်တဲ့သူတွေကအခက်ကြုံနေရတယ်လို့လည်းဆိုပါရယ် MNDA အဖွဲ့ကတော့လောက်ကင်မျိုးအဝင်ကနေဖမ်းဆီးတာတွေလုပ်နေပြီးတော့မြန်မာလူမျိုးတွေကိုသာမကဘဲနဲ့တခြားသောတိုင်းရင်းသားတွေကိုပါဖမ်းဆီးတာတွေရှိနေပြီဖြစ်ကြောင်းလည်းသိရပါရယ်ဆက်လက်ပြီးတော့အဲနီညိုကြာရောက်တဲ့နှစ်ဖြစ်တဲ့အတွက်ရာသီဥတုအခြေအနေကြောင့်တက်မတော်နေကိုညနေပိုင်းညပိုင်းမှာကျင်းပတာလို့ဗိုလ်ချုပ်ဆောင်မင်းထွန်းအသိပေးတဲ့အကြောင်းဖော်ပြပေးပါမယ်စစ်ကောင်စီကပြန်ကြားရေးတာဝန်ယူထားတဲ့ဗိုလ်ချုပ်ဆောင်မင်းထွန်းကတော့ဒီနေ့တက်မတော်နေ့ကိုညနေပိုင်းညပိုင်းမှာကျင်းပရတာကအဲနီညိုကြာရောက်တဲ့နှစ်ဖြစ်လို့ရာသီဥတုအခြေအနေရညနေပိုင်းညပိုင်းမှာကျင်းပရတာဖြစ်တယ်လို့ဆိုပါရတယ်။1954ခုနှစ်ကိုနှစ်မြောက်တက်မတော်နေ့ကတော့1969 22နှစ်မြောက်တက်မတော်နေ့အထိ14ချိန်တိုင်တိုင်ညနေပိုင်းညပိုင်းမှာကျင်းပရတာရှိခဲ့တယ်လို့ဗိုလ်ချုပ်ဆောင်မင်းထွန်းကအသိပေးပါရတယ်။ဒီနေ့တက်မတော်နေ့အခမ်းအနားမှာတော့ထူးခြားမှုအနေနဲ့စည်ရင်ပြအခမ်းအနားကျင်းပတဲ့အချိန်မှာလေရင်တွေရဟတ်ရင်တွေညပန်ဆိုင်းရင်ပြအလေးပြုပြန်တမ်းမှုတွေထူးထူးခြားခြားတွေ့မြင်ရမယ်လို့လည်းဗိုလ်ချုပ်ဆောင်မင်းထွန်းကပြောပြသွားပါရတယ်။ဆက်လက်ပြီးတော့ချောင်းမြို့အဝင်အထက်မိုင်းရှင်ကားကိုကင်းဆောင်ပေးတဲ့စစ်သားတွေတိုက်ခိုက်ခံရပြီးတော့လေးဦးသေဆုံးတဲ့ဆွေအကြောင်းကိုဖော်ပြပေးပါမယ်။စကိုင်းတိုင်းချောင်းမြို့အဝင်မှာမိုင်းရှင်းတဲ့ကားကိုကင်းဆောင်ပေးတဲ့စစ်သားတွေမိုင်းဆွဲခံရပြီးတော့လေးဦးသေဆုံးခဲ့ကြောင်းသိရပါတယ်။မတ်လ26ရက်နေ့မနက်7:00ခွဲကမှာတော့ချောင်းမြို့အဝင်ဘော်လုံးကွင်းထိပ်မှာမိုင်းရှင်းဖို့လာတဲ့ကားကိုကာကင်းယူပေးတဲ့စစ်သားတွေကိုမိုင်း3ပွိုင်းနဲ့ဖောက်ခွဲတိုက်ခိုက်ခဲ့တာဖြစ်ကြောင်း DRDF ထံကသိရပါတယ်။စစ်သားတွေက26ရက်နေ့မနက်ပိုင်းမှာချောင်းမြို့ရဲ့ကားနဲ့ဒိုင်နာကားနဲ့ထွက်လာပြီးတော့အောင်ချမ်းတာရွာနဲ့စိုးစီဆိုင်ကြားမှာမိုင်းရှင်းတဲ့ကားကိုကင်းယူပေးတာပါဒီစစ်သားတွေကချောင်းဦးပေါ်လုံးကွဲတဲ့ကျွန်တော်တို့မိုင်းပွိုင်ရောက်မှာမိုင်းဆွဲလိုက်တာလို့ BLDF ဗဟိုကော်မတီဝင်ကဆိုပါတယ်ဒီတိုက်ခတ်မှုကြောင့်ဒဏ်ရာရစစ်သားများနဲ့ရှိပြီးတော့စစ်တပ်ဘက်ကရန်တပ်ပစ်ခတ်တာကြောင့်ချောင်းမြို့နယ်ထွန်းအုံတဲ့ကိုပြန်လည်ဝင်ရောက်သွားကြောင်းသိရပါတယ်မိုးရွေကို23ရက်24ရက်2ရက်မိရှုခဲ့တဲ့စစ်သားတွေကိုမိုင်းပွိုင်3ပွိုင်ခင်းပြီးတော့မိုင်းဆွဲတာမှာစစ်သား၄ဦးသေတာမြင်တွေ့ရပါတယ်။ဒဏ်ရာရတာတွေလည်းများတယ်လို့တိုက်ပွဲဝင်တဲ့ PDF ရဲဘော်တို့ကဆိုပါတယ်။ဆက်လက်ပြီးတော့ဖားကန့်မှာမိုးသေးကြီးတွေကြွေကြတဲ့အတွက် AMO တွေပေါက်ပြဲကရင်စင်းကြောက်ရှာသူတချို့ထိခိုက်ဒဏ်ရာရရှိတဲ့အကြောင်းဖော်ပြပေးပါမယ်။ဖားကန့်မြို့နယ်အတွင်းနေပြင်းတိုက်ပြီးမိုးသေးကြီးတွေကြွေကြတာကြောင့်ဒေသခံပြည်သူအများစုရဲ့ AMO အများပြားပေါက်ပြဲပြီးတော့ရင်စင်းကြောက်ရှာဖွေသူတချို့ဦးကောင်းဖို့မစွန့်ရဒဏ်ရာတွေရရှိခဲ့တယ်လို့ဒေသခံပရဟိတလူမှုကယ်ဆယ်အသင်းထံကသိရပါတယ်။မနေ့ကမတ်လ26ရက်နေ့ည7:00လောက်မှာနေပြင်းနဲ့အတူတူမိုးကအရင်ရွာပြီးတော့နောက်မှာမိုးသီးတွေရွာချလာတာ10မိနစ်လောက်တော့ကြာတယ်။အိမ်အများပြားတော့အမိုးပေါက်တာတွေရှိတယ်ပြီးတော့ညဘက်မှာရင်စင်းကြောက်ရှာသူတချို့လည်းဥကောင်းဖို့တဲ့ဒဏ်ရာရရှိခဲ့တာတွေလည်းရှိတယ်။ဘယ်နှဦးထိခိုက်လဲဆိုတာတော့မသိရဘူး။မိုးသီးကလည်းအခြေကြီးတွေဒါကလည်းဖားကတ်မှာဒီလိုအခြေဆိုဖြစ်နေကြဖြစ်တယ်လို့၎င်းကဆိုပါတယ်။ဒီလိုမိုးသက်ထန်စွာရွာသွန်းပြီးတဲ့နောက်ရာသီဥတုအခြေအနေပြန်လည်တည်ငြိမ်သွားကမတ်လ28ရက်ဒီနေ့မှာတော့ပုံမှန်ရာသီဥတုအခြေအနေရှိကြောင်းဒေသခံတွေကဆိုပါတယ်။ဖားကတ်မြို့နယ်မှာတော့နှစ်စဉ်မတ်လကစတင်လို့မိုးသက်ထန်စွာရွာသွန်းတာရေကြီးရေရှမ်းတာမိုးသက်လေပြင်းကြာရောက်တာနဲ့မိုးသေးကြွကြတာတွေဖြစ်ပေါ်လို့ရှိပြီးတော့ပြီးခဲ့တဲ့2023ခုနှစ်မတ်လအတွင်းကလည်းနေအချို့အမိုးလံပြီးတော့ခြံစည်းရိုးတွေလည်းပျက်စီးခဲ့ကြောင်းဒေသခံတွေထံကသိရပါဗျ။ဆက်လက်ပြီးတော့ဒလားမှာအင်ချမ်းမြင့်စည်းတွေတင်းကောင်းတဲ့ခြေပြီးဈေးကောင်းနေတဲ့ကြောင်းဖော်ပြပေးပါမယ်။ဒလားမြို့မှာမြေကူးတရတိစားပြီးစည်းချိန်ညှိကပ်လာတာနဲ့များအင်ချမ်းမြင့်စည်းတွေကတော့ကြက်3သိန်းလောက်အထိအများအဝယ်ဖြစ်နေတယ်လို့ဒေသခံတွေစီကသိရပါဗျ။2020အစိုးရလက်ထက်ကလေးကတည်ဆောက်ခဲ့တဲ့ဒလပန်းစိုးတဲ့မြေကူတရာတည်ဆောက်တာပြီးစီဖို့အချိန်နီးကပ်လာတာနဲ့အမြဒလမျိုးရဲ့အင်ချမ်းမြေဇင်းတို့ကတော့တနည်းတတ်တနည်းဇင်းတို့ပြောင်းလဲမှုတွေဖြစ်ပေါ်နေပြီ
အခွာဝင်းကောင်းတဲ့နေရာမှာဆိုရင်ပေ40 60မြေကွက်ကိုတော့ကြက်သိန်း 1,000 လောက်နဲ့ရောင်းဝယ်ဖြစ်နေတယ်လို့ဒလားမျိုးအင်ချင်မြေအကျိုးဆောင်တွေကဆိုပါတယ်။ဒလားတော်တွေလမ်းပိုင်းဘေးကမြေကွက်တွေချန်တွေကတော့အခွာအကွင်းပေါ်မှုတည်ပြီး 9,000 1,000 လောက်ထိဈေးခေါ်ကြတာတွေရှိတယ်။ဒလားပြီးသွားရင်လည်းအဲ့ဒီနေရာတွေကစီးပွားရေးလုပ်မယ်ဆိုရင်လည်းအချက်ချကြတဲ့နေရာတွေဖြစ်တော့မရှုံးနိုင်တဲ့နေရာတွေဒလားပြီးရင်အခု 9,000 1,000 နဲ့ရောင်းဝယ်ဖြစ်ထားတဲ့နေရာတွေက 1,000 ထက်မှာပဲရှိမှာဈေးကတော့တနေ့နဲ့တနေ့မတူနိုင်ဘူး။ဒီနေ့တရားဆိုရင်မနက်ဖြန်ကြာ200ဖြစ်ရင်ဖြစ်သွားနိုင်တယ်အတွင်းပိုင်းနည်းနည်းကြားတဲ့နေရာကတော့1500 1800လောက်ဈေးပေါက်နေရရှိတယ်ဒီလိုခန့်မှန်မှာဈေးခေါ်ထားတဲ့နေရာတွေကလည်းကရင်ပေါင်းမြေတွေအရင်ကတော့အဲ့ဒီနေရာတွေကကြော့ပြီးရောင်းမယ်ဆိုရင်တော့ဝယ်လို့မရှိဘူးတရားကျေးဇူးကြောင့်မြေဈေးအင်ဈေးတွေကထိုးတက်သွားတာလို့တရားမျိုးကအင်ချမ်းမြေအကျိုးဆောင်လုပ်ကင်သူပါဆိုပါတယ်ဒလားမှာတရားစီမံကိန်းကြောင့်အင်ချမ်းမြေဈေးနှုန်းတွေထိုးတက်နေကအဓိကနေရာဟာဒလတော်တေလမ်းပိုင်းကနေရာတွေအပြင်မဟာဗန္နုလာလမ်းမြောက်ရီမင်းကြီးလမ်းဘက်ပတ်ဝန်းကျင်ကရပ်ကွက်တွေဖြစ်ပြီးတော့ဒီနေရာတွေကိုတော့ရန်ကုန်မြို့တွင်ကနေစဉ်လာရောက်စုံစမ်းမေးမြန်းသူတွေရှိတယ်လို့အင်ဂျင်မြေအကျိုးဆောင်တွေကဆိုပါတယ်။ဒလားမဆောက်ခင်ကဆိုရင်ဒလားမှာကအကွက်ကွင်းကောင်းတဲ့နေရာလေးဖြစ်တယ်။ခြံနဲ့တိုက်နဲ့ဆိုရင်တော့သိန်းထောင်ခန်းလောက်ပဲရှိတာ။မြို့ရင်းပိုင်းမဟုတ်ပဲနေရာတွေဆိုရင်တော့40 50လောက်နဲ့အင်တလုံးဝင်နိုင်တယ်။အခုအဲ့ဒီနေရာတွေလည်းဈေးကအတော်များနေပြီလို့ဒလားမျိုးမှာနေထိုင်သူကဆိုပါတယ်။ဒလားမျိုးကတော့ရန်ကုန်တိုင်းရဲ့တောင်ဘက်မှာတည်ရှိပြီးတော့ဖွံ့ဖြိုးမှုနေကြတဲ့မြို့တစ်ခုဖြစ်ကရေရသည်မှရေခံခဲဖြစ်လို့ရှိတာကြောင့်ဒီဒလားကတော့ရန်ကုန်ကနေပေးပို့မဲ့ရေတန်းပိုက်လိုင်းတွေကိုတက်ဆင်ထားမဲ့ဒလားလည်းဖြစ်ပါတယ်။ကိုရီးယားမြန်မာချစ်ကြည်အဖြစ်တည်ဆောက်ထားတဲ့ဒလားမျိုးကဒလားကိုတော့2018ခုနှစ်ကစတင်တည်ဆောက်ပြီး2020-21 ဘဏ္ဍာနှစ်မှာပြည်စည်းပုံ 2015-2020 အစိုးရလက်ထက်ကရည်မှန်းထားခဲ့တာပါဆက်လက်ပြီးတော့စစ်ကောင်စီနဲ့ပူးပေါင်းတဲ့မြေသိအဖွဲ့မြေသူဘုံမဆိုးတိုက်ခိုက်သွားမယ်လို့အေအေကထပ်မံသတိပေးကြေညာတဲ့အကြောင်းဖော်ပြပေးပါမယ်စစ်ကောင်စီနဲ့ပူးပေါင်းတိုက်ပွဲနေတဲ့ဘဲအဖွဲ့အစီဘဲအဖွဲ့ကိုမဆိုးစစ်ကောင်စီဘက်တော်သားတတ်မှတ်ပြီးတိုက်ခိုက်သွားမယ်လို့ရခိုင်တပ်တော်အေအေကထုတ်ပြန်သတိပေးပါတယ်ချခိုင်ပြည်အတွင်းမှာစီးရင်ချင်းနေတဲ့ပတ်သက်ပြီးအင်းကယမန်နေ့မတ်လ25ရက်နေ့မှာတရင်ထုတ်ပြန်ရမှာအခုလိုပြောဆိုခဲ့တာဖြစ်ပါတယ်။ရခိုင်တပ်တော်ရဲ့ရည်တည်ချက်အတိုင်းရခိုင်ပြည်နယ်အတွင်းမှာရခိုင်တပ်တော်အင်းကလွှဲပြီးမိသိလက်နက်ခိုင်အဖွဲ့အစည်းများမရှိစေရဟုလည်းအင်းကဆိုပါတယ်။ရခိုင်ပြည်အတွင်းမှာမွတ်စလင်တွေကိုစစ်ကောင်စီကအတင်းအဓမ္မခေါ်ယူစစ်သားစုဆောင်းတာရှေ့တန်းစစ်မျက်နှာကိုပို့ဆောင်နေပြီးတော့မွတ်စလင်တွေကိုလက်နက်ခိုင်အဖွဲ့အစည်းတစ်ခုဖမ်းနှိမ်မယ်လို့တရင်တွေထွက်ပေါ်ပြီးတဲ့နောက်ရခိုင်တပ်တော်အင်းကအခုလိုသတိပေးပြောဆိုလိုက်တာဖြစ်ပါတယ်။စစ်ကောင်စီကရသေးတော်မျိုးတိုက်ပွဲမှာစစ်သည်နှံပေးထားတဲ့မွတ်စလင်တွေကိုအသုံးပြုခဲ့တဲ့ကြောင့်ရခိုင်တပ်တော်ကအေအေကပြောဆိုခဲ့ပါတယ်။ဒါ့အပြင်ဗူဒီတော်မျိုးတွေမှာရှိတဲ့မွတ်စလင်တွေကိုလည်းအဲ့ဒီဒေသအခြေဆိုင်စစ်ကောင်စီရဲ့စကားက15ကအတိတ်ကကြိုးပိုင်ပြီးလူမျိုးရေးပဋိပက္ခဖြစ်ပွားစေဖို့ဆန္ဒပြပွဲတွေဖန်တီးခဲ့ကြောင်းလည်းသိရပါတယ်။မတ်လ19ရက်နေ့မှာတော့ဗူဒီတော်ကမွတ်စလင်တွေကိုကြိုးပိုင်ပြီးအေအေကိုအလိုမရှိဘူးလို့ဆန္ဒပြပွဲတွေကိုစစ်ကောင်စီ15စကားက15ကပြုလုပ်ခဲ့တာလို့အေအေကဆိုပါတယ်။အလားတူပဲမောင်တော်မျိုးနဲ့အတွက်လူမျိုးရေးပဋိပက္ခဖြစ်ပွားစေဖို့ဆန္ဒပြပွဲတွေဖန်တီးဖို့စစ်ကောင်စီကကြိုးစားနေတာလည်းဖြစ်ပါတယ်။မတ်လ21ရက်နေ့ကလည်းစစ်ကောင်စီဟာစစ်တပ်မျိုးကမွတ်စလင်တွေကိုကြိုးပိုင်ပြီးအေအေကိုအလိုမရှိဘူးလို့ဆန္ဒပြပွဲပြုလုပ်ခံခဲ့ပါတယ်။ဒါကြောင့်ရခိုင်ပြည်နယ်အတွင်းမှာနေထိုင်ကြတဲ့လူလူတွေအနေနဲ့လည်းစစ်ကောင်စီဖြစ်ချင်တဲ့နိုင်ငံရေးထောင်ချောက်အတွင်းကိုတက်ဆင်းမသွားကြစေဖို့နိုင်ငံရေးအသည်တမိုင်းတွေကအတွေ့အကြုံနဲ့သင်ခန်းစာတွေနဲ့သတိထားနေထိုင်ကြဖို့နဲ့စစ်ကောင်စီရဲ့လွှတ်ရက်တွေကိုသတိထားစောင့်ကြည့်ဖို့အလေးနဲ့တိုက်တွန်းကြောင်းအေအေကအသိပေးထုတ်ပြန်ပါတယ်။စစ်ကောင်စီကတော့သူတို့ရဲ့စီးရဲအရာရှုံးလင်းနေမှုတွေကိုအာရုံလွှဲသွားစေဖို့ထိလွင်ရှာလဲတဲ့လူမျိုးရေးဘာသာရေးပဋိပက္ခတွေကိုဖြစ်ပေါ်အောင်အခုရက်ပိုင်းအတွင်းမှာပုံမှန်အားဆိုင်လှုပ်ဆောင်တာတွေ့ရပါတယ်။တပြိုင်တည်းမှာလည်းစစ်ရှုံးတဲ့စစ်ကောင်စီကတော့စစ်မှုတာဥတွေကိုပြဋ္ဌာန်းပြီးတော့လူမျိုးပေါင်းစုံကိုအတင်းအဓမ္မစစ်သားစုဆောင်တဲ့လုပ်ရိုက်ကိုပြုလုပ်နေလည်းရှိပါတယ်။စစ်ကောင်စီရဲ့အပြစ်မဲ့ရဲသားပြည်သူတွေအပေါ်အကြမ်းဖက်မှုတွေစစ်ရာဇဝမှုကျွလွန်နေတာတွေနဲ့ရခိုင်ပြည်နယ်အတွင်းလူမျိုးရေးဘာသာရေးပဋိပက္ခဖြစ်ပွားစေဖို့ဖန်နေရတာတွေကိုနိုင်ငံတကာအသံဝန်းကအချိန်မီကန့်ကွက်အရေးယူပေးကြဖို့ပြီးခဲ့တဲ့တစ်ပတ်ကျော်ကမှအေအေကထုတ်ပြန်တောင်းဆိုခဲ့ပါတယ်